ဒါဟိုရွှေကြရကနေကျွန်တော်ဒီကန်တော်ကြီးဒီမရောက်ခင်လေးပါဗျာရွှေကြရကနေကန်တော်ကြီးသွားမယ်ဆိုစိုင်တယ်လေးနဲ့ဆိုရင်တော့နည်းနည်းဘာတင်းစီနော်ခိုင်းသားတည်ကြီးလေမခံနိုင်တော့ဘူးနော်မဟုတ်ဝယ်ဖေးကြီးကျူးကြတော့ရခိုင်းလာကြီးပါလို့ကျန်နေပြန်မဲ့သူတွေကတော့ပြီးပြီ